哎，得来，没那么包你。咦，你这样子比较新鲜一点。姑爷就咱们包来目的啊，包喏。MC Brito 对阿龙妹，明啦哇西。MC Brito 对伊。Autobala Satoyenia, Jamabilokere, Lisa Lizimia, Yoshin Taji Puzo Weo, Taji and Yupinashin to Upsa Day, Bogli Tiao Tayo Kate Mashibi May, Namanaya Yoshin is a young Bahoma, Karabu Katongurine, Pisirio, Autobala Sangayanima, Enayaya, Toya Be a Kemari. A new Pinya Shinri, a new Pinya Shinri.မြန်မာရုပ်ရှင်နဲ့အတူရှင်သန်ကြည်ပြင်းလာခဲ့တဲ့ပုဂ္ဂလိတရားဟာ2019ခုနှစ်ကကျမပြုလုပ်ခဲ့တဲ့မြန်မာရုပ်ရှင်ထူးချွန်စုပေးပွဲမှာတသက်တာရုပ်ရှင်ထူးချွန်စုကိုချီးမြှင့်ခြင်းခံခဲ့ရပြီးလာမယ့်2023ခုနှစ်ဇွန်လ3ရက်နေ့မှာအသက်တရာပြင်းမြောက်တော်မှာဖြစ်ပါတယ်ကိုရဆာမျက်နှာတွေမှာတိတ်မတွေ့ရတဲ့အစူရောဝိုင်းစုခိုင်သိန်းဟာစင်းယုံမှာလူနာဆောင်နေတဲ့ပုံရိပ်တချို့ကိုအော်တိုဘလ14ရက်နေ့ကသူမရဲ့ Facebook စာမျက်နှာထက်မှာဖော်ပြထားခဲ့ပြီးအစူရောအွန်လာတယောက်အသေးနဲ့ပတ်သက်တဲ့ဝေဒနာခံစားနေရတဲ့အတွေ့စိတ်ကူးသမှုခံယူနေရတာဖြစ်တယ်လို့သိရပါတယ်ဂီတညီကိုမောင်နှမတွေကအွန်လာတယောက်အမြန်ဆုံးနေပြန်ကောင်းပါစေလို့ Facebook စာမျက်နှာအနေနဲ့တဆင့်ဆုတောင်းပေးထားကြပါတယ်အောင်လာနဲ့ဝိုင်းစုခိုင်သိန်းတို့ဟာကိုဗစ်သဝေကာလတုန်းကလည်းကိုဗစ် -19 ရောဂါကူးစက်ခံခဲ့ရပြီးပြန်လည်ကောင်းမွန်လာခဲ့ကြတာဖြစ်ပါတယ်အစရောမိမိကဲကွန်လို့ချင်းတစ်နှစ်ပြည့်အနေနဲ့ခင်မိုးဖြစ်သူ Bryce ကတစ်နှစ်ပြည့်အောင်မေ့တတိယကျင်းအစီအစဉ်ကိုအော်တိုဘာလ16ရက်နေ့ကအွန်လိုင်းကနေပြုလုပ်ပေးခဲ့ပါတယ်ခင်မိုးဖြစ်သူ Bryce နဲ့သမီးတယောက်တားလေးတယောက်ထွန်းကားခဲ့တဲ့မိမိခင်ဟာ2020ခုနှစ်အောက်တိုဘာလ16ရက်နေ့ကရှင်သာကင်ဆာယောဂနဲ့အော်စတြေးလျနိုင်ငံမှာကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်မိမိကဟာမြန်မာနိုင်ငံကို2020ခုနှစ်ဇန်နဝါရီလနောက်ဆုံးအကြိမ်လာရောက်ခဲ့ပြီးဝမ်းလီဒီရှိုးကျင်းပပြုလုပ်ခဲ့ပါသေးတယ်အော်တိုဘန်လ15ရက်နေ့မှာကြောက်ခဲ့တဲ့အစရောရွံ့မြတ်သူရဲ့အသက်23နှစ်ပြည့်မွေးနေ့မှာလှိုင်တာနဲ့အရှိတကုံမျိုးနယ်တို့ရှိစားဝတ်နေရေးခက်ခဲနေကြသူတွေအတွေ့ဇန်စီစက်သွန်နဲ့ဆက်ပြာတို့လှူဒန်းခဲ့ပါတယ်ငွေကျပ်15သိန်းခန့်အကုန်ကျခံလူတန်းခဲ့တဲ့ရွံ့မြတ်သူဟာလက်ရှိကာလမှာအနည်းငယ်အလုပ်တွေနှာထားရပေမဲ့သူမတက်နိုင်တဲ့ဘက်ကနေတကယ်လိုအပ်နေတဲ့နေရာတွေကိုလှူဒန်းခြင်းနဲ့ဆန္ဒကြောင့်လှိုင်သာနဲ့အရှိတကုံမျိုးနွယ်တွေရရက်ွက်တွေကိုရွေးချယ်ဖြစ်တာပါလို့ပြောပါတယ်15သိန်းလောက်တော့ပုံမထင်တဲ့အကူအဲဒါတော့စားတဲ့အိမ်ကိုနှက်ပြီးတော့လေဟုတ်ကဲ့ပါတယ်အိမ်ကိုနှက်ပြီးပြီးတော့စီရအလုပ်တကူတလီတာကူတကူပြီးတော့စက်တော်အတပိတ်တာအပြည့်ဆက်ပြားလေးပေါ့နော်အဲရွှေဝါဆက်ပြားလေးအဲ့လိုမထည့်ပြီးဟာဆိုတော့အဲ့လောက်တော့ပုံနေဟုတ်15ဒင်းလေးပါဟုတ်အဆုံးလေးပေါ့နော်ဟုတ်အဲ့လိုလေးလိုအပ်မဲ့ချင်တာလေးကိုအင်ဂျီတစ်ခုမှအဲ့လိုဆန်အဓိကပဲလေဘယ်လိုလဲဆိုတော့ဖြစ်ဖြစ်ဆန်သမင်းနဲ့ချက်စားဖြစ်အဲ့လိုဆန်မျိုးလို့ဒါလေးပေါ့နော်အဲ့အဲ့လိုမျိုးအဓိကဆန်လေးကိုပို့ထုတ်ဖြစ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါတပီတော့ဆိုတော့နည်းနည်းလေဟုတ်ပါဘူးပြီးတော့အင်းဒီလားဆိုရင်များတဲ့ခါကျရင်ကျတော့ပို့ပြီးတော့လိုအပ်မှာပေါ့နော်အဲ့အဲ့လောက်ကြီးကိုလည်းနိုင်ကြတော့ပေါ့နော်အဲသူတခြားတဲ့လူတွေလည်းသူတို့ဒါတခြားလေးသူတို့လည်းများများစစလေးရအောင်လေအဲ့အဲ့လိုလေးစီစဉ်ပြရပါဆန်ကြောက်လည်းဟိုလုံးဝဟိုကောင်းတာလေးပေါ့နော်ဟိုဆန်ကြံကြီးလည်းလိုလိုဟောဖြစ်နေတာထက်ဆိုင်လေဟိုကောင်းကောင်းလေးစားစီစဉ်အဲ့အဲ့လိုခါကျတော့ဒီတခြားလေးတော့ဒီမှာလှုပ်ဖြစ်ပါလှုပ်ဖြစ်လှုပ်ပေးဖြစ်ပါတယ်ဒီအမှုလေးကိုလေဟုတ်ရှင်မြတ်သူပါမွေးနေ့အမှတ်တရအဖြစ်ငါချစ်တော်မင်းလို့အမည်ပေးထားတဲ့တချင်းအစ်တစ်ပုဒ်ကိုလည်းပရိသတ်တွေကိုမွေးနေ့လက်ဆောင်အဖြစ်ပြန်လည်ပေးရခဲ့ပါသေးတယ်။အော်ဖီဆာပရိသတ်တွေကလည်းမွေးနေ့ဆုတောင်းပေးခဲ့ကြသလိုသူမကိုရိုင်းက23နှစ်ပြည့်မွေးနေ့မှာဘာရီဆုတောင်းဖြစ်ခဲ့လဲဆိုတာကိုရှင်မြတ်သူကအခုလိုပဲပြောပြခဲ့ပါသေးတယ်။ဘဝကဘယ်လောက်ရှိဆက်ဆောင်မလဲမသိသေးတော့အဲရှင်းဆက်ဆောင်မယ့်တစ်ချက်လုံးမှာအဲ့လိုအေးစမ်းတဲ့ဒီလိုရှင်ရှင်ဒီပဲ
ဘဝကိုအဲ့လိုဖြတ်သန်းအောင်ပဲစူတောင်းပြပါတယ်ပြီးတော့ကြည်ကြမ်းမှမာလဲပေါ့နော်ကိုကအဲ့လိုတွေပဲအဓိကအေးချမ်းပျော်ရွှင်ရတဲ့ဘဝလေးရရင်ပဲတော်တော်အဆင်ပြေပါလိမ့်ကျန်တာရဲ့အေးချမ်းပျော်ရွှင်ရင်ကကျန်တာရဲ့အဆင်ပြေပြီဟုတ်ကဲ့ဒါကြာအခုအပူပင်ကင်းကင်းပေါ့နော်အဲ့လိုစူတောင်းပြလဲပြီးတော့အခုဖြစ်နေတဲ့အခြေအနေတွေအများဆုံးအားလုံးအေးချမ်းချမ်းလေးဖြစ်ပြီးတော့ဒါအကုန်လုံးလူရှင်တွေရဲ့ပန်းနိုင်တစ်ခုရအောင်လဲအဲ့တော့လဲစူတောင်းပေးဖြစ်ပါတယ်ဟုတ်ရစတဲ့လူရှင်တော်ရဲ့အတွေ့အခြေခံလူရှင်တော်တင်တဲ့တင်းမြင့်ဆောင်2021ကိုမြန်မာနိုင်ငံလူရှင်တော်အသင်းရန်ကုန်မှကြီးမှုဖွင့်လှစ်တော်မှာဖြစ်ပြီးတင်နန်းသားများလက်ခံခြင်းကိုအော်တိုဘလ15ရက်နေ့ကနေအော်တိုဘလ30ရက်နေ့အထိအခြေသတ်မှတ်ထားပါတယ်နိုဝင်ဘာလ10ရက်နေ့ကနေ26ရက်နေ့အထိမြောက်တကုံမြို့နယ်48ရပ်ကွက်ရှိမိဘကျေးဇူးဆက်အနန္တမြတ်တာရှင်စီတီတော်လူရှင်တော်ခမ်းမမှာဖွင့်လှစ်မယ်အခြေခံလူရှင်တော်တင်နန်းမှာဟာတာပေတာပြည်လုံးများတိစောက်ခြင်းအတန်ပညာဇက်လူရှင်တော်ပညာအငိတ်လူရှင်တော်ပညာစိုင်းလူရှင်တော်ပညာပြလုံးပြနီဝိစားစင်ရင်နီအရေးသွေးတိစောက်ခြင်းစားတဲ့လူရှင်တော်တယောက်မှရှိသင့်ရှိတိုက်တဲ့ပညာရက်တွေကိုဝါရဲလူရှင်တော်ကြီးများကတင် जा ပြတ်တာပေးသွားမှာဖြစ်တယ်လို့သိရပါတယ်မစ်အမြမ2021မယ်လင်းထက်တဲ့ကျော်ဟာနိုဝင်ဘာလ22ရက်နေ့မှာကျမပြုလုပ်မဲ့22ကြိမ်မြောက် Miss Art 2021ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုအနေနဲ့ရှင်ပြိုင်သွားမှာဖြစ်ပါတယ်။ COVID-19 ကပ်ရောဂါအခြေအနေတွေကြောင့်ပြိုင်ပွဲကို Virtual Pageant အဖြစ် Online ကနေကျမသွားမယ်လို့သိရပြီးအခက်အခဲတွေရှိနေပေမဲ့အကောင်းဆုံးကြိုးစားရှင်ပြိုင်သွားမယ်လို့လင်းထက်တဲ့ကျော်ကအခုလိုပဲပြောပြလာပါတယ်။ဒီပေးချံပွဲတွေကတော့အကုန်လုံးကတော့ကောလုံးကတော့ခက်ခဲကြပဲပေါ့နော်ညီမဆိုလည်းဒီ2019ကဒီ Miss Universe ကလွတ်တဲ့ဒီ World Beauty Queen ကိုရီးယားမှာတော့ပြန်ရတယ်အဲ့တုန်းကလည်းတော်တော်လေးကိုအခက်ခဲများဟိုမှာတတိယလောက်ကိုဒီချာလေးကန့်ဝင်ပြီးမှပြန်ရတာဆိုတော့ခမကျတော့အတူတူပဲမှာဒီ virtual ပဲဖြစ်ဖြစ်ဒီတခြားနိုင်ငံမှာတော့ပြန်ရတာပဲဖြစ်ဖြစ်အကုန်လုံးတစ်ခုစလုံးကတော့တော်တော်လေးခက်ခဲတခုပဲပေါ့နော်ဒီကိုရဲ့ကြိုးစားမှုပေါ်လဲမှုတရားပေါ့နော် virtual ပဲပြိုင်ပြိုင်ဒီ on stage နေနဲ့ဒီ foreign မှာပဲတော့ပြိုင်ပြိုင်ဒါကိုကြိုးစားမှုပေါ်ပဲမှုတည်ပါရဲ့ရှင်အဲကြောင့်မို့နှစ်ခုစလုံးကတော့သူဟာနဲ့တူအခက်ခဲလေးတွေအများကြီးရှိပါရဲ့ရှင်အသက်22နှစ်အရွယ်ရှိဖြစ်တဲ့လင်းထက်ထက်ကျော်ဟာမြကြီးနားမြို့ဇာတိဖြစ်ပြီး software engineer အကြောင်းသူတူလည်းဖြစ်ပါတယ်Miss ပြိုင်ပွဲရဲ့အများကြီးကမှ Miss Up ပြိုင်ပွဲကိုဘာကြောင့်ဝင်ရောက်ရှင်ပြိုင်ဖြစ်တာလဲဆိုတာကိုတော့လင်းထက်ထက်ကျော်ကအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်တို့အရင်ပြိုင်ခဲ့တဲ့ဒီ Miss Universe တို့ဒီ World Beauty Queen တို့ကကြာတော့သူရဲ့ motto ကကြာတော့ confidently beautiful with the hair ပေါ့နော်။အဲ့လိုပုံစံဆိုရတော့ woman empower နဲ့သွားတဲ့ဟာတော့ဒီ confidently နဲ့ပတ်သက်တဲ့ဒီမိန်းကလေးတွေအတွက်ပေါ့နော်။အဲ့လို encourage ပေးတဲ့ဟာအားပေးတဲ့အဲ့လိုပေးချင်အလိုဖြစ်နေတဲ့အခါကျ Miss Up ကကျတော့အလိုမဟုတ်ဘူးသူကအဲတကဘာလုံးမှာအေးချမ်းချမ်းနဲ့ဒီသစ်ပင်လေးတွေနဲ့အလိုအမှုအဓိကတော့ဒီတဘာဝအပေါဝင်ခြင်းအကြောင်းကိုလည်းစိတ်ဝင်စားရပါတယ်ပြီးတော့ညီမဒီညောင်မြန်မာနိုင်ငံမှာဆိုလဲဒီအပင်မျိုးသုံးတာအများကြီးဖြစ်လာတယ်ဒါတော်တော်တိတာပြီးတော့ညီမနေတဲ့ညီမ home town ကချင်ပြည်နယ်ဆိုရင်ဒါအရင်တုန်းကဆိုအရန်အေးတယ်အမှန်ဆိုဒီချိန်ဆယ်လပိုင်းဆိုတော်တော်လေးအေးနေရမှာအခုချိန်မှကျတော့အရန်ပူလာရပေါ့နော်တနည်းနည်းပူလာတယ်နောက်ပြီးရင်ဒီမိုးရာဒီဆိုလဲပူလာတယ်ဆောင်းရာဒီဆိုလဲအမှန်ဆိုအေးရမဲ့ဟာပူလာရပေါ့နော်အဓိကအဲ့ဒါတွေကဘာလို့ဖြစ်လဲဆိုတော့ဒီတစ်တော်ပြုံးသိမှုကြောင့်ဖြစ်တာအဲ့လိုဖြစ်တာနောက်ပြီးပြီဆိုညီမတို့ခုနကပြောဆိုပဲဒီမော်တော်ကားကနေထွက်တဲ့ဒီတန်းငွေတွေနောက် AirPods ကနေထွက်တဲ့ဒီတန်းငွေအဲ့တန်းငွေတွေအကုန်လုံးကစုပြီးမှဒီအုပ်ဆုံးလောက်ကထိတဲ့အခါကျတော့ညီမတို့ weather တွေပျက်စီးလာတယ်အဲ့ပျက်စီးလာတဲ့အတွက်ကြောင့်တချို့ဆို cardio vascular system နဲ့ဆိုညီမတို့ဒီအဲ့ကထွက်လာတဲ့အငွေတွေကညီမတို့လူသားတွေအတွက်ပေါ့ညီမတို့လူသားတွေမဟုတ်ဘူးတက်ရှိတက်တော်ရဲ့အားလုံးရဲ့ကျန်းမာရေးကိုထိခိုက်တဲ့အခါဖြစ်တာဒါကညီမတို့ကသတိမထားမိကြပါမယ့်အဘာပတ်ဝန်းကျင်ထင်းနေဆိုတာအရန်ဒီဒါတော်တော်လေးimportant ဖြစ်ကြအရင်အရေးကြီးရယ်ပေါ့နော်နောက်တစ်ခုကကျွန်တော်ညီမဒီ charity group တင်နေတဲ့ environmental training နဲ့ group တွေနဲ့တခြားလေးလုပ်ပြီးမှဒီတဘာဝပတ်ဝန်းကျင်ထိတင်းဆောက်ရှောက်တဲ့လုပ်ငန်းတွေတပင်ဆိုင်တာတို့ဘာလို့အဓိကဒီအရာဝတီလင်းပိုင်ဆိုတာအခုချိန်မှာအရင်မျိုးတုံးနေတယ်မျိုးတုံးနေရအောင်တချို့တွေဆိုအမှဖမ်းနိုင်ရှိတယ်ဖမ်းပြီးမှရောင်းကြရရှိရအဲ့လိုမျိုးမဖြစ်စေချင်တော့မှရယ်အောက်ဆိုကိုယ်နိုင်ငံမှာရှိတဲ့တဘာဝပတ်ဝန်းကျင်အရာတွေအကုန်လုံးကို
ထိထိဆောက်ရှောက်ရှင်တာလည်းပါရဲပေါ့နော်အဲ့ဒါတွေအတွက်ကြောင့်မူလည်းညီမဒီချာလေးစဉ်းစားပြီးမှဒီ Miss S ကိုပြိုင်မှုလက်ခံဖြစ်သွားတာပါရှင်EDS Music ပမာကတာသမအောင်ရဲရဲ့ညမဖြစ်သူမတ်တဆင်သီရိခေဟာကိုလဲအင်ကာမတန်ပေမဲ့ဂီတာဒူရီယာတွေကိုကျွန်းကျွန်းကျွန်းချင်းတိခတ်တပြီးတချင်းတွေကိုကိုရရေးဆက်ဖန်တီးနေသူတယောက်ဖြစ်ပါတယ်အမျိုးသားယဉ်ကျေးမှုနဲ့အနည်းပညာတက္ကသိုလ်ရန်ကုန်မှာဂီတာဘာသာရဲ့အထူးပြုနဲ့ပညာသင်ကြားနေတဲ့အသက်20အရွယ်မတ်တဆင်သီရိခေဟာအသက်9နှစ်အရွယ်လောက်မှာ6ရောက်ကျွရာကနေအယူရီအားလုံးကျိုးပြီးပြင်မဆက်တော့ပဲအယူချွယောဂါကိုခံစားခဲ့ရတာဖြစ်တယ်လို့အခုလိုပဲပြောပြပါမယ်။အဲငယ်ရဆိုကိုကဒီဟာကိုမတန်ဆန်းဘဝကိုမရောက်ချင်မရောက်သွားခဲ့ရတာလေ။ကိုကဒီဟာကိုငယ်ရကိုအကောင်းတိုင်းလေးမွေးလာတယ်။ဒါပေမဲ့ကိုရဲ့ကံကြမ္မာရဒီမတန်ဆန်းဘဝကိုရောက်သွားတဲ့အချိန်မှာအဲ့အချိန်တုန်းကဆိုရင်ဟုတ်တယ်စိတ်သက်ကြတယ်။စိတ်သက်ကြတာတော့အဲငယ်တည်းရလဲပါမှာပေါ့နော်ဒါဓာကြီးကိုဖြည့်သွားပြီဆိုတော့အဲ့အချိန်မှာဧည့်သည်လာပြီအမေနောက်မှာပုံနေတယ်အမေနောက်မှာပုံနေတော့အဲ့ဒါနဲ့အမေကအရှိကိုခေါ်အမေကအပြင်နေရှောက်ခေါ်သွားအဲ့လိုရှောက်ခေါ်သွားပြီးမှတဖြည်းဖြည်းနဲ့လူမျိုးရဲလာပါပေါ့နော်အဲ့အရင်မှာအဲ့အချိန်မှာဒါမပြုအမေသာမပြုပြင်ပြီးခဲ့ရင်ဒီအချိန်မှာဒီထိစိတ်သက်ကြနေမှာပဲဟုတ်အဲ့ကာလပြီးသွားတဲ့နောက်ညီမမှာစိတ်သက်ကြတာအဲ့လောက်မရှိတော့ဘူးအမေပြောသလိုမျိုးပေါ့သတိပါမဆိုလုံနိုင်တယ်အဲ့စကားတခွန်းကစိတ်သက်ကြဖို့မဖြစ်တော့ဘူးဟုတ်အဲ့ဒါကိုအခုမရှင်းလို့ဘောနော်အရင်ရှင်းတစ်ခါလည်းပြောပြီးသားတော့မြင်လာမဲ့မရှင်းလို့ဟိုအဲ့ဒါ accident ဖြစ်တာလားဒါမှမဟုတ်ညီမခုလိုဖြစ်သွားတာအဲ့လိုဖြစ်တာညီမလီလာသမီးအမေပြောလီလာသမီးလောက်ထရပါဘောနော်ဒီဘက်ဘယ်ဘက်လမ်းမှာစာကျူးဘူးလေစာကျူးပြီးတော့နောက်အိုးညီမစီတီမပြန်လာတော့ကားဘွားအစင်ကားဘွားအစင်ညီမခွေးလေးကညီမခွေးလေးကလာကျူတာလာကျော်ညီမ6နှစ်ဟုတ်တယ်9နှစ်6နှစ်လောက်ပေါ့နော်အဲ့လာကျွေးအချိန်မှာခွေးနဲ့ခလုတ်တိုက်တာခွေးနဲ့ခလုတ်တိုက်ပြီးတော့ခွေးပေါ်ချော်လေးရပါတော့ခွေးပေါ်ချော်လေး6တော့ဆကျူတာစတာအဲ့မှာ6တော့ဆကျူပြီးတော့နောက်ဟိုကြောက်ပက်ဒီကိုင်နဲ့ဒါပဲပြီးရင်ထက်ကျူတယ်ကျူရင်ကျူရင်ကျူရင်လည်းအဲ့လိုဖြစ်သွားတာဟုတ်ညမဖြစ်သူကိုဘဝတစ်ဆောင်လို့ပြည့်စုံဆောက်ရှောက်ပေးကြရတဲ့နဲ့ပတ်သက်ပြီးတော့လေအောင်ရဲရ MCU အခုလိုပဲပြောပြလာပါတယ်ဆက်ဆောက်ကျွန်တော်လည်းဘာဖြစ်မှမသိဘူးပေါ့နော်အဲ့လိုဟာဒီလိုဖြစ်သွားထိလိုက်တာနဲ့အဲ့လိုဖြစ်သွားထိလိုက်တာနဲ့ဖြစ်သွားနောက်ပိုင်းကျတော့ကိုရီးယားအစားနည်းနည်းဘယ်လိုပြောမလဲ trauma လေးတစ်ခုရလာတယ်ပေါ့စိတ်ထဲမှာအဲ့လိုသူနဲ့ထိတွေ့လို့ရှင်အရန်ကြီးကိုကျွန်တော်ရေးဆိုင်ရတယ်အဲ့လိုဖြစ်ရတယ်နောက်ပိုင်းကျတော့မှဆရာဝန်ဒီဘာတွေကနေတရားရရှင်းပြပါတယ်ဒါကဘယ်လိုဖြစ်လို့ခန္ဓာကိုယ်မှာဒါလူကဒီလိုဖြစ်တတ်တယ်ဒီလိုပုံစံမျိုးနဲ့အားနည်းလို့အဲကဲစီကနေဘာညာအဲ့လိုပုံစံမျိုးကြွားပြပြီးတော့အဲသူ့ကိုဘယ်လိုကဲလို့ရမလဲဆိုတဲ့ပုံစံကိုကျွန်တော်ပြောပြအဲမေယောပေါ့နော်အမေကနေတစ်ဆင့်ကျွန်တော်ပြောပြအဲဘယ်လိုလုပ်ညီညီမနဲ့နေဘယ်လိုနေဘယ်လိုဟာကြီးဘယ်လိုဟာစားသင့်တယ်အဲဘာညာအဲ့ဒါကြီးပေါ့နော်ဟိုကလေးတယောက်ဆိုရင်မနဲ့ကလေးတက်နည်းနည်းလေးပို့ပြူးဆိုင်လာတာပေါ့နော်အဲ့လိုချင်တော့ကြောက်တတ်တယ်ငယ်တော့အရင်ကြောက်တတ်တယ်အဲကြောက်တတ်တဲ့ဥစ္စာကိုတစ်ချိန်ပြေးဟိုပေါ့နော်ဒီလူတွေကြားထဲမှာဖြတ်တန်းပြီးသွားလာပြီးမှနေနိုင်ထိုင်နိုင်အောင်အဲ့လိုမျိုးစိတ်ကခွန်အားပေါ့အဲ့လိုမျိုးလူတွေလည်းတော့အတင်းတော်တော်လေးယူရတယ်ပေါ့နော် MC ပရိသတ်များအားလုံးပဲကျမ်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်